Happy 3-year anniversary! Happy 3-year anniversary! မြို့သားညီညီဆိုရအမျိုးကြီးဖွဲ့ရသုံးနှစ်ပြည့်ပါပြီ။နော်ဆိုတော့ congratulation လုပ်ပြီသုံးနှစ်တောင်ပြည့်ပါပြီ။ဒီသုံးနှစ်တာကာလအတွင်းမှာငါတို့နိုင်နေပြီဒေါ်လာရေးကြီးကအောင်နေပြီအကြီးတော်ပေါ့အကြီးအကြီးတော်ပေါ့ကအောင်နေပြီလို့ပြောခဲ့တဲ့တန်ကြီးကမိုးလုံးကိုညံနေခဲ့ပြီ။ဖယ်လာမှာတိုက်ပွဲဖြစ်ဖြစ်စစ်တပ်ကတည်တယ် PDF ကမတည်ဘူး။နော်အကြီးတော်ပုံအကြီးတော်ပုံအောင်မအောင်တော့မသိဘူးအကြီးတော်ပံကတော့ခွက်ခောက်ပြီးတော့အမေရိကန်မှာအောင်မြင်သွားပြီဆိုတော့ဒီသုံးနှစ်တာကာလအတွင်းမှာဒီသုံးနှစ်တာကာလအတွင်းမှာငါတို့နိုင်နေပြီမျိုးသိန်းတိုက်ပွဲတွေဆင်းနေပြီဘယ်မျိုးကိုတော့တောင်းလိုက်ပြီဘယ်စကန်ကိုတော့တိန်းလိုက်ပြီစစ်ကောင်စီတပ်ကတက်ပြက်နေပါပြီဆိုတဲ့စကားတွေကိုထက်ခါထက်ခါအကြမ်းဖက်အားပေးပြီးပြည်ဖြတ်မီဒီယာတွေနဲ့အကြမ်းဖက်သမားတွေကပြောခဲ့ကြတယ်ဆိုတော့ကျွန်မတခွန်းမမေးနဲ့လက်ရှိသုံးနှစ်တာကာလအတွင်းမှာအန်နူဂျီရဲ့လွတ်မြောက်နေပြီရှိပြီလားထမိမ့်မယ်တော်လည်းရေးကာလသုံးနှစ်တာခရီးမှာအန်နူဂျီအစိုးရရဲ့လွတ်မြောက်နေပြီရှိပြီလားရှက်တဲ့လဲသေးဖို့ကောင်းနဲ့မြန်မာပြည်ထဲမှာအန်နူဂျီအစိုးရရဲ့လွတ်မြောက်နေပြီမှာရှိလဲထိန်းကျုံနေပြီမှာရှိလဲစိုးမိုးနေပြီမှာရှိလဲအန်နူဂျီအစိုးရစကိုင်းတိုင်းမှာအန်နူဂျီအစိုးရစိုးမိုးနိုင်လားစိုးမိုးနိုင်လားစိုးမိုးနိုင်တယ်လို့တခေါင်းမဲ့ပြောလိုက်ငါတို့ MUG ဆိုရရဲ့စကိုင်းတိုင်းကိုစိုးမိုးထားနေပြီထိတ်ထုတ်ထားနေပြီတကောင်လောက်လာပြောကြည့်လိုက်အခုစကိုင်းထဲမှာဘလို့သေးနေလဲဆိုတာဘလို့တွေသေခြင်းစိုးတွေနဲ့သေနေကြလဲဆိုတာခင်ဗျားတို့မျက်မြင်ကိုယ်တိတကောင်မှတက်ရောက်မှာတော့စကိုင်းနဲ့ပတ်သက်တဲ့ဇာတ်ရုံမှာဟာရေးကြတော့ဒါဆိုရင်မကွေးမှာရောတရားပြည်နယ်မှာ60ရာခိုင်နှုန်းကိုထိတ်ထုတ်ထားပြီလို့ပြောတယ်အဲ့ဒီထိတ်ထုတ်ထားတဲ့60ရာခိုင်နှုန်းထဲမှာ NUG ဆိုရပါလားရှမ်းမြောက်တခွင်ကိုအခု TLL နဲ့ MD ကထိန်းချုပ်သွားပြီအဲ့ဒီမှာအဲ့ဒီရှမ်းမြောက်ဒေသမှာ NUG ရဲ့လွတ်မြောက်နိုင်နေရှိသလား KIA မှာရှိတာလား KNU မှာရှိတာလားဘယ်နာမှာလဲလွတ်မြောက်နေပြီဘယ်နာမှာလဲ NUG ဆိုရရဲ့ထိန်းချုပ်နေပြီထိန်းချုပ်နေမျိုးမရှိလွတ်မြောက်နေမျိုးမရှိပဲနဲ့စောက်ရိုးလိုလိုစောက်ပိုးလိုလိုပြောနေကြတာမရှက်ဘူးလားပြောတော့အရေးတော့ပေါင်းနေပြီဆိုငါတို့နိုင်နေပြီဆိုအစိုးရဆိုတဲ့လူတွေကိုယ်တိုင်ကထိုင်းယူပြေးတဲ့လူဗန်ကောက်ပြေးတဲ့လူနဲ့နော်အော်စီပြေးတဲ့လူနေနဲ့ခင်ဗျားတို့အဲ့ဒီလိုမျိုးတယောက်တစ်ပွဲစီပြေးနေမဲ့အစားအဲ့လောက်တောင်တမရယူအစိုးရယူယူနေရင်အာနာယူနေကိုပိုင်နိုင်ငံတည်ဆောင်ကြပါလားဟမ်ရီပက်ဘလစ်ဆိုမော်လက်မော်လက်ဆီယာဆိုရှိတယ်မော်လက်ဆီယာနော်ရီပက်ဘလစ်ရီပက်ဘလစ်ဆိုမော်လက်ဆီယာအဲ့ဒီနိုင်ငံဆိုလို့ရှိရင်ကိုပိုင်နိုင်ငံတည်ဆောင်တာတများတွေဘယ်လောက်အားကျဖို့ကောင်းလဲနော်ဟိုသူတို့သူ့မိသားစုသားသမီးမြေမြေမိသားစု35ယောက်နဲ့ကိုပိုင်နိုင်ငံတည်ဆောင်တာအမေရိကန်မှာတည်းခင်ဗျားတို့အမေရိကန်ပြေးနေတဲ့ပြည်ပြည်တွေသိလိမ့်မယ်အမေရိကန်နိုင်ငံထဲမှာတည်းမြေဝယ်ပြီးတော့ဘယ်ပြေးဆောင်မော်လက်ဆီယာဆိုပြီးတော့သူတို့မိသားစုကိုပိုင်နိုင်ငံတည်ဆောင်တာလေခင်ဗျားတို့အဲ့ဒီလိုအာဏာယူနေမဖြစ်နိုင်မဲ့အာဏာယူပြီးတော့နော် PDF ဆိုပြီးလူငယ်တွေမြောက်ပေးပြီးတေခိုင်းနေတက်ခိုင်းနေမှာစကိုပိုင်အစိုးရထောင်ကြပါလားခင်ဗျားတို့ခွက်ခေါက်ပြီးရလာတဲ့ပတ်စံတွေနည်းမှမနည်းတာနော်အဲ့ဒီ MU ဟိုအမေရိကန်မြေထဲမှာအမေရိကန်နိုင်ငံထဲမှာတည်းမြေဝယ်ပြီးတော့မြေနဲ့အေးကားလောက်ပဲဝယ်ပြီးတော့နော်ဘီပက်ပီအော်မော်လစီယာဆိုပြီးတော့ကိုပိုင်နိုင်ငံတည်ထောင်ထားတယ်နော်အကျဉ်းထောင်နေနဲ့အမေစစ်တပ်တွေနဲ့အကျဉ်းထောင်နေနဲ့ဟိုနိုင်ငံတော်ဗဟိုဘဏ်နေနဲ့ပန်းချန်နေနဲ့တကယ်အစိုးရတည်းလိုပဲကိုပိုင်ဆန်ချိန်နဲ့အဲနိုင်ငံတော်မှာ9နိုင်နဲ့ကိုပိုင်ဆန်ချိန်နဲ့နိုင်ငံတော်အလှန်နဲ့နော်ဟိုလူကြားရတော့အကြီးဘောတကယ်ကြီးလား35ရောက်တဲ့အဲ့လိုနိုင်ငံကြီးကိုနဲ့ကိုပိုင်ပတ်စံနဲ့ကိုပိုင်ငွေကြေးနဲ့သူများပတ်စံမသုံးဘူးကိုပိုင်ပတ်စံနဲ့ကိုပိုင်ဘဏ်နဲ့နိုင်ငံတော်ဘူဘဏ်နဲ့အဲနိုင်ငံတစ်ခုရဲ့အင်္ဂါရဲ့နဲ့အပြည့်အစုံရှိတယ်အဲ့တော့လူကြိုင်တော့ချိန်ကြိုင်ပေါ့နော်ကြောက်ဆရာကြီးပေါ့လူကြိုင်တော့ဟာတကယ်လားအံ့ဩဆရာကြီးပေါ့အမှန်တမ်းကျတော့လေထဲမှာတိုက်ဆောက်ပြီးတော့နော်ဟိုဘလိုပုံစံလေးလဲဆိုတာခင်ဗျားတို့အမေရိကန်ကိုပြေးနေတယ်ခင်ဗျားတို့အန်နူဂျီဆိုရအတိဆုံးဖြစ်နေတယ်ခင်ဗျားတို့မှာနော်အဲဒီကာလအတွင်းမှာဒေါ်စုကြည်ကိုမြောက်ပြဆန်တော့လို့ပြပြီးတော့ခင်ဗျားတို့တောင်းထားတဲ့ပတ်စံလေးခွက်ခောက်ထားတဲ့ပတ်စံလေးကနှစ်အေကမကဘူးအေက20လောက်ဝယ်လို့ရတယ်နော်ခင်ဗျားတို့သားသမီးမြေမြေတွေနဲ့ခင်ဗျားတို့မိသားစုလိုက်အမေရိကန်ပြေးသူပြေးအော်စီပြေးတဲ့လူပြေးထိုင်းကိုပြေးတဲ့လူပြေးစင်ကာပူပြေးတဲ့လူပြေးအဲ့ဒီလိုတယောက်တစ်ခွက်ပြေးနေမှာစခင်ဗျားတို့လူတွေအကုန်လုံးစုလိုက်ပုံမှာ35ယောက်ပဲရှိတယ်ခင်ဗျားတို့မှာ350မကဘူးပြည်ပြေးနေတဲ့လူတွေအကုန်ရှိတယ်အဲ့ဒီပြည်ပြေးနေတဲ့လူတွေအကုန်လုံးခင်ဗျားတို့မိသားစုတွေအကုန်လုံးစုပြီးတော့ကိုပိုင်နိုင်ငံတည်ထောင်ကိုပိုင်ဝယ်အလုတ်ထိအာဏာယူနေတယ်အဲ့ဒီလိုလောက်ကြခင်ဗျားတို့နော်ဘုံမသိဘာမသိ PDF တွေကိုမြောက်ပေးပြီးတော့အလကားတက်တဲ့အသေးခံခိုင်းနေတဲ့3နှစ်တာခီးမှာမြန်မာပြည်ထဲမှာ NUG ရဲ့လွတ်မြောက်နေတဲ့ခုံးမှာမရှိဘူး NUG ထုတ်ပြန်တယ်နှုတ်တော်လည်းရဲ့သုံးနှစ်တာခီမှာတဲ့ PDF ရဲပေါ်ပေါင်း1618ရောင်မင်းမြတ်စွာအသက်ပေးလှူသွားရတယ်တဲ့အဲ့ဒီစရင်ထဲမှာကြောက်မဲကမသားရောပါလားမေးပေးကြပါအခု NUG ထုတ်ပြန်တဲ့စရင်ထဲမှာကြောက်မဲကမသားရောပါလားခင်ဗျားတို့
မိကြလိမ့်မယ်ပြီးခဲ့တဲ့နှစ်က2023နိုဝင်ဘာ28ရက်နေ့မှာအကြောင်းမဲ့တုတ်ကိန်းနာမှာတက်မတော်ရဲ့လုံခြုံရေးစခန်းကိုအကြမ်းဖက် MDA တရလေး LBD ရဲ့ပူးပေါင်းဖွဲ့တွေလာတိုက်တယ်လာတိုက်တဲ့အချိန်မှာတိုက်ပွဲတွေဖြစ်တော့မြို့အနေပြည်သူတွေကခဏတာဆစ်ဆောင်လာတယ်เนาะလောက်ကုန်လို့သူတို့တိုက်ပွဲတွေညင်သွားလို့ပြန်လာတဲ့အခါမှာမြို့ထဲမှာပုံနှံ့နေမသားတွေကအလောင်းနှံ့နေပုံနှံ့နေနန်နေလို့ဘလို့မှမနေနိုင်တော့လို့เนาะရှာပွေပေးပါရှင်းလင်းပေးပါဆိုပြီးတော့သူတို့မြို့နယ်ကိုအစိုးရဖွဲ့ကိုစတင်နေအဲ့ဒီမှာနိုင်ကူညီမှုအသင်းနေနဲ့ပြိုင်တာအသင်းနေရှာပွေတဲ့အခါမှာဒီတောက်မဲမြို့ကမောင်ဖုံးတောင်အများခေါ်တော့မောင်ဖုံးတောင်ပါတကယ်တည်းကျတော့မောင်ဖုံးမောင်ဖုံးအောက်တော့လမ်းကွေပေါ့အဲ့ဒီမောင်ဖုံးတောင်နဲ့ဒီကြောက်မဲမျိုးကတရုတ်တင်ညာနာမှာ TLL လေးနော် PD ရဲ့အကျန်းဖက်အဖွဲ့လက်မောင်ဘတ်တစိတ်ပါတဲ့မသားအလောင်း80ကျော်ပုတ်ပွားနေတာကိုတွေ့ခဲ့ရတယ်နော်တရုတ်တင်ညာနေမှာတွေ့ခဲ့ရတယ်အလောင်း80ကျော်ရှိတယ်မသားအလောင်းမှာဝက်တော့အခုဒီကကားဝက်တော့ဟိုကားဝက်တော့ဆိုင်ကဝက်တော့ခင်မဟုတ်တော့ဘူး PD ရဲ့မသားဝက်တော့အဲမသားဝက်တော့ဒီလူမသိသူမသိစရင်အသိခံမဲ့ကားပဲနဲ့တိုးတိတ်တိတ်သေခဲ့ရတယ်မသားတွေနော်ဖုံးမနိုင်ဖိမရနဲ့တကယ်တဲ့အမှန်တရားကြီးဘွားကနေပေါ်လာမှဖုံးမနိုင်ဖိမရလို့ဟာကနေဟင်ကနေဖြစ်သွားကြတာအဲ့ဒီလိုမျိုးနော်စရင်သွေးမခံရတဲ့ PD ရဲ့ဝက်တော့မသားဝက်တော့တွေဘယ်နှလောင်းအောင်ရှိနေလဲဆိုတာကျွန်တော်တို့မသိနိုင်ဘူးဒါကြောင့်မို့လို့နော်အဲလို့မှငင်းလို့မရတဲ့ကြည်ကြတဲ့ထောက်ထားနဲ့ပြောတယ်နော်အခု MUG ထုတ်ပြန်တဲ့12681ယောက်ဆိုတာမသားထဲမှာအခုအကြောင်းမဲကမသားတွေပါသလားနော်မပါဘူးဆိုလို့ရှိရင်နော်PD ရဲ့မသားဝက်တော့ဝတ်တော့မသား PD ရဲ့ဘယ်နှလောင်းအောင်ရှိနေပြီလဲလို့မေးပေးကြပါဦးตัวปลาดาปลาเย่ဖိုတိုခွာကလိုင်းနေမှာဘောလောရာခီကနေဗီလာမြေထက်ခီခီကနေဗီလာမြေထက်ချီဘောရာလကောလူကောနောဘောသာလကောလူကောနောဘောသာလကောလူကောရီအာကီလေထိုဂီဂီလေလဲလောဂျာနာလေလဲလောမတို့
Chila ne tuo chila, jo zawi mi uti thora.